မြင်းနေကြပုံစံလေးနဲ့ကွဲထွက်ပြီးတော့မိမိုက်ပြီးလမ်းလုံးနေတဲ့ဖွဲ့ဖွဲ့ဆယ်လီပေါ်ပရိသတ်ကြီးအားလုံးမဲ့မင်္ဂလာပါခင်ဗျာဖွဲ့ဖွဲ့ကတော့ပရိသတ်အားလုံးရဲ့ချစ်ခင်အားပေးမှုတွေကိုအပြည့်အဝသိမ်းပိုက်ရရှိထားသူလေးလည်းဖြစ်ပါတယ်ဖွဲ့စဉ်လေးကတော့မုံတုမရှိလောင်လို့လူတိုင်းကအားပေးချစ်ခင်ကြတဲ့မင်းသမီးကျော်လေးလည်းဖြစ်ပါတယ်ဖွဲ့စဉ်လေးကကြားစရုပ်တွေက
Ovi dia cuci akang lolo, beri terjulur pialai miao pilih ya bare. Okay, bahasa ni cuci ubi jaya beri terjulur cheese atau ubi tinggi bare. Nubinya teringin lirik upo upo balik cuci no celepop channel subscribe ni kebo, mana no?